ကနရဒေသဒီထက်ပိုပြီးကျန်ပြန့်မလာစေဖို့ရှင်းနေစမ်းမိုင်းမှာလဲနောက်ထပ်ထည့်ရွေးနေထပ်မံစိုက်ပျိုးသွားဖို့စီစဉ်ထားပါတယ်ဒီဒေသကတော့2018ခုနှစ်ထဲမှာပဲခီးသွားလုပ်ငန်းတွေရဲ့အစီအစဉ်နဲ့လက်ပတ်သူရေးတွဲဟာလဲ2600ကျော်တိရှိတယ်လို့ ဟိုလက်ရှိမြို့သားဥယျာဉ်တာဝန်ရှိသူတွေကပြောပါတယ်ဒါပေမဲ့လဲကိုယ်အစီအစဉ်နဲ့ကိုယ်လက်ပတ်သူတွေရှိနေတဲ့အတွက်လဲလက်တွေမှာကိန်းငန်းဟာတိကျပုံနိုင်တယ်လို့လဲခန့်မှန်းထားကြပါတယ်ခင်ဗျာ ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။သဘောထားတိတိတတ်တတ်ခွဲပြားနေတဲ့အမေရိကန်မဲဆန်နာရှင်တွေဒီကနေ့အင်္ဂါနေ့မှာလွှတ်တော်တစ်ကိုမဲပေးရွေးကောက်ကြမှာဖြစ်ပြီးသမ္မတထရမ့်ရဲ့သမ္မတရာထူးသက်တမ်းဝဲအပေါ်မှာအဆုံးဖြတ်ပေးကြမှာဖြစ်ပါတယ်။ဒီကနေ့ရွေးကောက်ပွဲကထွက်ပေါ်လာတဲ့ရလဒ်တွေကအမေရိကန်နိုင်ငံရေးမှာအာဏာချိန်မှုအပြောင်းလဲဖြစ်လာနိုင်တယ်လို့သမ္
တူရကီဆိုရမှာထပ်ပြီးရှိတဲ့အကြောင်းတူရကီနိုင်ငံသားကြီးဝင်ကြီးမာဗလုတ်ကာဗူဆိုဂလူကပြောဆိုပါရယ်ဒီအမှုအပိသက်စစ်ဆေးပြီးတဲ့အခါတပ်တွေထောက်ထားတွေကိုလူသည်ရှင်ကြားထုတ်ပြန်မယ်လို့ဆိုပါရယ်ဆော်ဒီအာရေဗျအပါအဝင်စိတ်ဝင်စားတဲ့နိုင်ငံတွေကိုဒီချက်လက်တွေကိုကြီးရှုခွင့်တူရကီဘက်ကပေးထားတယ်လို့လည်းဂျပန်နိုင်ငံကိုတွားရောက်တဲ့ခီးစဉ်တွင်ကာဗူဆိုဂလူကသတင်းထောက်တွေကိုပြောဆိုခဲ့တာပါမြန်မာနိုင်ငံမှာ Facebook လူမှုကွန်ရက်ဆာမျက်နှာကိုတုံးပြီးဘာသာရေးလူမျိုးရေးအသွင်ဆောင်အတိကယုံဖြစ်စေနိုင်တဲ့အမုန်းတရားဖြန့်ဝေနေတာတွေကိုတားဆီးတာတွေအားနည်းနေဆဲဖြစ်တဲ့အကြောင်းအရက်ဖက်ဖွဲ့စည်းတွေကထောက်ပြပါဗျ။လာမယ့်2020ရွေးကောက်ပွဲအတွက်သတင်းမှားတွေနဲ့ဝါဒဖြန့်ချီမှုတွေလှုပ်လာနိုင်တဲ့အန္တရာယ်ကိုစနစ်တကျစောင့်ကြည့်ပြီးပိတ်ပင်တားဆီးဖို့ Facebook တာဝန်ရှိသူတွေကိုတောင်းဆိုလိုက်ပါတယ်။American အခြေစိုက်ပရာဟိတအဖွဲ့တစ်ခုဖြစ်တဲ့ Business for Social Responsibility BSI ရဲ့မြန်မာနိုင်ငံစီရင်ခံစာထွက်ပေါ်လာပြီးနောက်မှာ Facebook ကအားနည်းချက်တွေကိုအတိအမှတ်ပြုလက်ခံပြောဆိုလိုက်တာဖြစ်ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါ။